ကရင်အမျိုးသားအစည်းအရုံး KNU ကော်တူလေးအုပ်ချုပ်နယ်မြေမှာနေရဆွန့်ခွာထွက်ပြေးတန်းရှောင်နေရတဲ့စစ်ပေးရှောင် P2 တွေ 38,500 ကျော်ရှိတယ်လို့ KNU ကပြောပါတယ်အဲ့ဒီစစ်ပေးရှောင်တွေဟာ KNU တပ်မဟာခရယခုနှစ်ခုကနေစစ်ပေးရှောင်တွေဖြစ်ပြီးစစ်အာဏာသိမ်းတဲ့အချိန်ကနေ2024ခုနှစ်မေလအထိဒေသတွင်းစစ်ရေးပဋိပက္ခတွေကြောင့်ထွက်ပြေးတန်းရှောင်နေရတဲ့သူတွေဖြစ်တယ်လို့ KNU ကဇွန်လ21ရက်နေ့ကထုတ်ပြန်ချက်တည်းမှာပြောဆိုထားပါတယ်ကတူလေးအောက်ချုပ်နယ်မြေတွေဖြစ်တဲ့ဒုတထူတထုံခရိုင်တမဟာတင်နယ်မြေမှာစစ်ပေးရှောင်34,529ရောက်တောဦးတောင်ကိုခရိုင်တမဟာနစ်နယ်မြေမှာ83,238ရောက်ညောင်လေးပင်ခလဲလူထူခရိုင်တမဟာတုံးနယ်မြေမှာ46,590ရောက်ဗိတ်ထဝဲခရိုင်တမဟာလေးနယ်မြေမှာ38,893ရောက်ဖပုံမူတော်ခရိုင်တပ်မ9နယ်မြေမှာ98,859ရောက်ဒုပလယခရိုင်တပ်မ6နယ်မြေမှာ35,330ရောက်နဲ့ဖအံခရိုင်တပ်မ9နယ်မြေမှာ23,066ရောက်တို့ဖြစ်တယ်လို့ KNU ကထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အဲ့ဒီစစ်ပေးရှောင်တွေထဲက6သိန်းကျော်ကိုကူညီနိုင်ခဲ့ပြီးစစ်ပေးရှောင်အားလုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရရှိအောင်လှုံ့ဆော်နေတယ်လို့လည်း KNU ကဆိုပါတယ်